ဆိုတဲ့စကားတစ်ခုဖြစ်ဖို့အဝေးကြီးဆိုတဲ့ခရီးကိုရောက်ဖို့ရှေးလျားလွန်တဲ့လမ်းတွေစတေးရတယ်ဒီလိုပဲစိမ့်လန်းတဲ့အရေးတွေရှိဖို့တရွက်ကလေးတွေများစွာပြောင်းလဲတတ်တဲ့လောကတွေစတေးရတယ်အမြဲစိမ့်လန်းဖို့စိမ့်လန်းဖို့ခံစားချက်ဆိုတဲ့စိတ်တစ်ခုအတူတူတွေ့နေတဲ့ဒီမြင်ကွင်းလေးတစ်ခုဟာကိုယ့်ရဲ့အစိမ့်ဝင်စတေးရတယ်ဒီလိုပဲလေပြေချားကပြောတဲ့စကားတွေကာယနဲ့ဒီတချင်းလေးတစ်ပုတ်ဖြစ်တယောက်ထဲပဲအချိန်တိုင်းခံစားခဲ့ရတယ်။သူဘာမှမသိနဲ့ဘယ်လိုလဲကိုချစ်သူလေးမျိုးသေးကြီးအိမ်မက်တဲ့သိချင်လို့တော့လေချင်ရစွာတွေ့ကိုဘာစတေးရမလဲအောက်ချစ်သူလေးမင်းပြောင်းလေးတွေကိုတွေ့တယ်သိချင်လို့တော့လေအချင်းများစွာတွေ့အချိန်မပိုင်စေရမလဲ Yeah အချိန်မပိုင်စေရမလဲ Go အမုန်းဆိုတဲ့စကားတစ်ခုရဖို့ရှင်တွေကခံစားချက်များစွာကနာကြည့်ချက်ဖြစ်နေစတေးရတယ်ဒီလိုပဲအချစ်ဆိုတဲ့အရာမြဲခိုင်မြဲဖို့တုံ့ပြန်ခြင်းသူ့အပြောင်းလေးတွေကကိုယ့်ရဲ့ဘဝမျောလင့်ချက်ဖြစ်စတေးရတယ်အချိန်တွေကုန်ဆုံးခဲ့ရတယ်ခံစားချက်ဆိုတဲ့စိတ်တစ်ခုတည်ဖို့တွေ့နေတဲ့ဒီမြင်ကွင်းလေးတစ်ခုဟာကိုယ့်ရဲ့လက်ကိုစိတ်ဝင်စတေးရတယ်ဒီလိုပဲလေပြေချားကပြောတဲ့စကားတွေကာယနဲ့ဒီတချင်းလေးတစ်ပုတ်ဖြစ်တယောက်တည်းပဲချိန်တိုင်းခံစားခဲ့ရတယ်။သူဘာမှမသိတယ်။ဘယ်လိုလဲကိုချစ်သူလေးမျိုးသေးကြီးအိမ်မက်တဲ့သိချင်လို့တော့လေအချင်းများစွာတွေ့ကိုဘာစတေးရမလဲအောင်ချစ်သူလေးမင်းပြောင်းလေးတွေကိုတွေ့တယ်သိချင်လို့တော့လေအစင်းများစွာတွေ့ဒီမှာပိုင်စေးရမလဲဘယ်လိုလဲကိုချစ်သူလေးရဲ့ No thinking ain't magic သိချင်လို့တော့လေအစင်းများစွာတွေ့ကိုပါစတေးရမလဲအောင်ချစ်သူလေးရဲ့မင်းပြောင်းလေးတွေကိုတွေ့တယ်သိချင်လို့တော့လေချစ်ရစွာတွေ့ဒီမှာပါစတေးရမလဲ